ကျေးဇူးများကြီးတင်ပါတယ်16ရက်အခုတခါဆက်လက်တင်ဆက်ပေးမှာကတော့တနင်္ဂနွေတိုင်းမိများတဲ့ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာကျေးဇူးပြုပြီးတော့ဆက်လက်နားဆင်ပေးကြပါလက်ရန်ရှယ်ယာလေးလည်းလုပ်ပေးကြကြပါလို့လေးစားစွာပန်ချလိုက်ပါတယ်ခင်ဗျာတနင်္ဂနွေတိုင်းမိများတဲ့ပါတနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ January 22ရက်နေ့ရက်နေ့31ရက်နေ့အတော်တွင်မှာအရာရာတတိနဲ့ရှင်ပြီးတော့လောက်ရမယ်မူလစီစဉ်တွက်ဆထားတာနဲ့လက်တွေ့ဖြစ်တာကွာဟနေမယ်အခြေအနေပြီးတဲ့ပုံမှာနှေးချိန်ပြီးလောက်ရမယ်သူတစ်ပါးကိုယုံပြီးလွှဲပြီးလုပ်တဲ့လုပ်တရားတော့ကိုယ့်အတွက်စိတ်နောက်စစ်တွေကိုဖြစ်ထွန်းစေနိုင်မယ်စိတ်ပင်ပန်းမှုတွေကိုတော့ထိတ်တဲ့ရင်ဆိုင်ပြီးမှဖြည့်ရှင်းခြင်းဖြင့်အစိုးကြုံတဲ့ကစားအကောင်းနဲ့ဆုံးသက်ရဏဘုံဆိုင်ကင်းနဲ့တိုက်တဲ့ကာလဖြစ်တဲ့အတွက်ငွေကြေးကိစ္စမှာတော့အစဉ်ပြေချောမွေပါတယ်။ရံပြန်ဆိုင်တွေကတော့တစ်မျိုးပြီးတစ်မျိုးဆက်တိုက်ကျော်ရမှာပါ။လူယုံထားလို့မရဘူး။ကိုယ်တိုင်ကိုကြအရာရာလုပ်ခဲ့ရမယ်နေ့ဖြစ်တယ်။လက်စက်နေ့ရက်နေ့မှာအလွယ်လွယ်ချော်ချော်ကြားရတဲ့ကိုလိုတဲ့ပုံတရားလေးကိုတဲ့မှယူရမယ်။အဲ့ဒီခီးသွိုင်းလာရင်စေတသာဝေဒနာရှင်တယောက်ကိုတွေ့တော့လက်ကောင်းသွားပြီ23ရက်နေ့ရတော့ထူးခြားတဲ့ကံပွင့်ခြင်းအလိုပြည့်ခြင်းကံမြမခြင်းတွေရှိတယ်ထင်ရှားတဲ့လမ်းကြောင်းတဲ့တုတ်တက်မှုတဲ့ပွင့်မယ်တရဖူတစိတ်ပါတဲ့ပစ္စည်းတစ်ခုခုအမှတ်တစိတ်ပါတဲ့အကြောင်းအရာတစ်ခုလက်ခံရရင်နိယထီဆိုင်မှာထီထိုးလိုက်ပါ24ရက်နေ့မှာတော့ရန်တိုက်ခံလေးတွေကြားတဲ့အဖြစ်သံရပိုင်ခွင့်နဲ့လက်ဝဲပြန်ရနိုင်မယ်26ရက်နေ့ရတော့ငွေကြေးကံလုပ်ငန်းစီးပွားအလုံးစုံကောင်းသောနေထိုင်နဲ့တိုးတက်တဲ့ကံတွေဖွင့်တယ်28ရက်နေ့ရတော့အရာရာအတိုက်ခံတွေကြားရထိုးဖောက်ပြီးတော့အလိုရှိရာလုပ်ခဲ့ရမယ်အစုံပိုင်းမှာဘလောက်ခက်စေအစဉ်ပြေခြင်းတိုးတက်ခြင်းတွေကိုကြုံတွေ့ရမှာပါ28ရက်နေ့မှာတော့ပတိပက္ခကြရတဲ့ဖြတ်သန်းရမယ်ငိုကြွေးဝန်းနေနေသူတွေကိုကူညီရမယ်ခက်ခဲနေသူတွေကိုအထောက်အကူပြုရမယ်29ရက်နေ့ရတော့ရွေးရောက်ခင်အောင်ခွေးရင်နှမျိုးချုပ်တိုက်တဲ့နေ့တစ်ခုဖြစ်တယ်လို့အရဝေးခီးဝေးနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တဲ့အချိုးပြင်း30ရက်နေ့မှာတာမန်နဲ့ပူပြီးငွေဝင်မယ်လုံးသမျှအစဉ်ပြေမယ်အခက်အခဲအလုံးကိုကြော်လွားပြီးတော့ဘဝတိုးတက်ဖို့ရနိုင်တယ်။31ရက်နေ့မှာရံတိုက်ခံနေတဲ့ရှင်ပြီးလောက်ရမယ်။တပားသူပေါ်ယုံပြီးလွှဲပြီးလုပ်လို့မရဘူး။လူရောက်ဒုက္ခပေးခြင်းတိုက်ခံများခြင်းတွေဖြစ်တတ်တဲ့နေ့ပေါ့။ဒီကာလအတော်တွင်းမှာတနင်္ဂနွေနေ့ဝေးသူတွေကိုယ်ကောင်းသောဉာဏ်ဉာဏ်ပေးလိမ့်မယ်။သူတို့နဲ့တွဲပြီးတော့အလုတ်ကိစ္စစီးပွားကိစ္စလုပ်ရင်အောင်မြင်ခြင်းကိုရမှာပေါ့တနင်္လာနေ့ဝေသူတွေကတော့ပဋိပက္ခဖြစ်စေတယ်ယံတိုက်ခံနေဖြစ်စေတယ်ဒါပေမဲ့ရက်တန့်ထားတဲ့လူတွေကိုပြန်လဲစင်ပြေအောင်အထောက်ကူပြုနေမယ်တွဲလို့ရကောင်းတယ်အင်္ဂါနေ့ဝေသူတွေကြောင့်ပြဿနာတစ်မျိုးပြီးတစ်မျိုးကြုံနေမယ်စိတ်တောကရောက်ရှာနေဖြစ်နေမယ်ဗုဒ္ဓတွေဝေသူတွေနဲ့တွဲပြီးတော့အမှုဖြစ်တတ်တယ်သတိထားကြာသပတိနေ့မွေးသူတွေရတော့ကိုယ့်ကိုကောင်းကျိုးပေးခြင်းဆင်ပြေခြင်းနဲ့တိုးတက်ခြင်းတွေကိုဖန်တီးပေးနေတယ်။သောကြာနေ့မွေးသူများကြောင့်စိတ်ချမ်းမြေ့ပဲ။ရာရာဆင်ပြေပဲ။တွဲဖက်လို့အကျိုးရှိပဲ။စနေနေ့မွေးသူတွေနဲ့တွဲလို့တဲ့တန်းကြောင်းတွေဟာငွေဝင်ခြင်းလက်ပွင့်ခြင်းကံကောင်းခြင်းလိုဘပြည့်ခြင်းတို့ကိုကြုံတွေ့ရမှာဖြစ်တယ်။ဒီကာလအတွင်းJanuary 23ရက်နေ့ကငကပေါ်ရက်
အဲ့ဒီနေ့မှာအရှိရကိုဦးတည်သွားစေအနည်းဖြစ်တတ်တယ်မနေ့ခုနှစ်နိုင်ခွဲနဲ့ကိုးနိုင်ကြည9ခုနှစ်နိုင်ခွဲနဲ့ကိုးနိုင်ကြမှာအသွာလာနေတိုင်းယူဆက်ရမှာပေါ့24ရက်နေ့မှာအရှိတောင်ရကိုဦးတည်သွားစေအနည်းဖြစ်တတ်တယ်ညနေ3နိုင်နဲ့4နိုင်ခွဲတော်တွေမှာအသွာလာကယူဆက်ပါမတော်တဆအနည်းအထူးသတိထားပါလိမ့်မယ်ဒီတပတ်တာကာလတော်တွင်မှာ9 3ခုံကနန်းနေချိုးပေးတယ်အရေးကြီးတဲ့ကိစ္စတွေလုပ်တယ်လုပ်ရင်တော့အနီအောင်ချက်သွေးအောင်ပတ်ရောက်လို့ကိုတောင်းပြီးတော့ဝေ့ပြီးတော့လောက်ပါအနီအောင်ပန်းပွင့်လေးတွေဖျားတင်ပြီးတော့အလိုရှိရာဆူတောင်းခြင်းဖြင့်အရာရာဆင်ပြေခြင်းကောင်းခြင်းတို့ကိုချောမွေ့ဆင်ပြေစွာဖြစ်ထွန်းရရှိပါလိမ့်မယ်ကျေးဇူးတင်ပါတယ်အခုတကားဆက်လက်နားဆင်ရမှာကတော့တနင်္လာသားမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပြီးသွားကြပါအောင်ခင်ဗျာတနင်္လာသားမီးများအတွက်ဖြစ်ပါတယ်တနင်္လာနေ့ပွဲသူအားလုံးမင်္ဂလာပါ2023ခုနှစ် January လ22ရက်နေ့ကနေ31ရက်နေ့တော်တွင်မှာစာရွက်စာတမ်းငွေချေလက်ပြောင်းလက်လွှဲသတိထားရမယ်သူတစ်ပါးဂတိကိုကိုယ်ကလွယ်နေသူကမယုံနဲ့တစ်ပါးသူဂတိကိုခြေတည်ပြီးလုပ်တဲ့လုပ်မှန်သမျှရှောင်ခြင်းမှာစာရွက်စာတမ်းငွေကြေးလက်မှတ်ထိုးခြင်းသတိထားပါငွေကြေးလက်ပြောင်းလက်လွှဲသတိထားပြီးဆောင်ရွက်ပါသူများပြဿနာကိုယ်ပြဿနာဖြစ်တတ်တယ်စေတနာဝေဒနာဖြစ်တတ်တယ်အထင်လွဲမှုဖြစ်ရှင်းရတတ်တယ်ယံနဲ့ရှင်ပြီးလုပ်ငန်းလုပ်ရလိမ့်မယ်ခရီးကိစ္စအဆင်ပြေမယ်အတိုက်ခံကြားမှာတိုးတက်မှုကိုဖန်တီးရလိမ့်မယ်22ရက်နေ့မှာအရာရာသတိနဲ့ရှင်ပြီးလုပ်ရမယ်မတော်တဆအနေကိုလည်းသတိထားရမယ်မြောက်ရက်ကပြဿနာတွေဖြစ်ရှင်းတဲ့ဖြစ်ရှင်းရတတ်တယ်သွာလာဂယူဆိုင်ပါမနေ့10နိုင်ခွဲနဲ့17နိုင်ကြမှာမတော်တဆနေဖြစ်တတ်ပါတယ်23ရက်နေ့ကောင်းသောနေ့ရဲ့စိတ်ချမ်းသာစရာလေးတွေရှိမယ်အဲ့ဒီနေ့ဓနသိတိနဲ့ကစမ်းရှင်တဲ့နေ့လည်းဖြစ်တယ်အချိန်ကာလအဖြစ်နေ့12နိုင်56မိနစ်ကနေ့2နိုင်56မိနစ်အတွင်းမှာပိုက်ဆံအကျွေးစေးတစ်စေးကိုအမွှေးနတ်သာပြန်ပြန်ပြီးလူနဲ့ဆောင်းလိုက်ပါထူးခြားတဲ့ငွေကြေးကံကောင်းခြင်းကိုဖြစ်ထွက်လာနိုင်မယ်။24ရက်နေ့မှာရံများမယ်တိုက်ခတ်များမယ်မတော်တဆနေလေကိူးဆက်ရမယ်။မနေ့4နိုင်ခွဲနဲ့6နိုင်ကြာညနေ4နိုင်ခွဲနဲ့6နိုင်ကြာတွေမှာအရှိမြောက်ရက်ကိုတည်သွားစေအနည်းဖြစ်တတ်ပါတယ်။24ရက်နေ့မှာအသွာလာနေတိုင်းကိူးဆက်ပြီးတော့နေလိုက်အဆင်ပြေသွားမယ်။25ရက်နေ့မှာတော့ငွေကြေးကံကောင်းခြင်းလက်ပွင့်ခြင်းအလိုပြည့်စုံခြင်းနဲ့စီးပွားတိုးတက်ခြင်းတွေကိုရရှိမယ်26ရက်နေ့မှာအရာရာသတိရှိရမယ်မှန်းနာတဲ့လက်တွေကွာဟမယ်မတော်တဆအနေတွေလည်းဖြစ်တတ်တယ်လူလေးယောက်တူခီးသွားခြင်းရှောင်ပါ29ရက်နေ့မှာလက်ပွင့်ခြင်းကံပွင့်ခြင်းအပြောင်းလဲနဲ့တိုးတက်ခြင်းတွေကိုကြုံမယ်28ရက်နေ့မှာကြပြိုင်နဲ့တဲ့လုံငန်းနှမျိုးလုတ်ကန်အောင်မြင်နိုင်မယ်ရင်းနှီးသူများနဲ့တော့စကားများရတတ်တယ်29ရက်နေ့အရာရာဆင်ပြေတဲ့နေ့ဖြစ်တယ်30ရက်နေ့ရှင်ပြိုင်မှုမသမျှအောင်မြင်မယ်31ရက်နေ့မှာငွေကြေးကိစ္စလူမျိုးရေးကိစ္စနဲ့ပတ်သက်တဲ့ပြဿနာလေးတွေစကားများရတတ်တယ်ရန်တိုက်ခံနေတဲ့လည်းထိတ်တိုက်တွေ့ရတတ်တယ်နေ့ဆက်နိုင်ကြော်သွားရင်တော့အရာရာဆင်ပြေမှာပါဇာတာပတိနေ့ပုံထူးနဲ့တနင်္လာနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေရင်ကနေ့မွေးသူများကြောင့်စိတ်နှောင့်ရှက်လေးတွေဖြစ်တတ်တယ်။ငါးခုကိုးကနန်းနေ့အချိုးပေးပါတယ်။အဖြူအစိမ့်မီးခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေတွေပြောဆိုဆောင်ရွက်အောင်မြင်နိုင်ပါတယ်။ဒီကာလအတွင်း January လ23 26 29ရက်နေ့တွေမှာကောင်းစေကောင်းလျှော်ပြုရင်ကျန်းတိုင်းအောင်ဆောင်လဲမြောက်တဲ့ကံကြမ္မာရရှိပါလိမ့်မယ်အနီအောင်ပန်းဝင်တို့ကိုဖျားတင်ပြီးအလိုရှိရာဆူတောင်းရင်လည်းဆူတောင်းပြေးပါမယ်ကျေးဇူးတင်ပါတယ်အခုတကားဆက်လက်နားဆင်ရမှာကတော့အင်္ဂါသားမိများတို့ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးတော့ကြောက်ပါအောင်ခင်ဗျာအင်္ဂါသားမိများတို့ဖြစ်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ2023 January လ22ရက်နေ့ရက်နေ့31ရက်နေ့အတော်တွင်မှာကောင်းသောကံနဲ့တိုးတက်ခြင်းနဲ့လွှမ်းမိုးနေတယ်။လောကမြ၊ကျန်စီသမြ၊ရည်ရွယ်သမြ၊
ရန်နှုံးပြည့်အစဉ်ပြေမယ်အခက်အခဲတွေဒီကာလတွင်ဖြေရှင်းနိုင်လိမ့်မယ်လုပ်ငန်းမရှိသူလုပ်ငန်းရပြီးလုပ်ငန်းရှိတဲ့သူတွေကမူလဘဝနေထားတဲ့ပုံမြင့်တဲ့ခြေတွေကိုရောက်ရှိပြီးတော့ဝင်ငွေစီးပွားဥစ္စာဖွံ့ဖြိုးတွတ်တယ်အခက်အခဲတွေအလိုပြေလည်အောင်ဖြေရှင်းနိုင်လိမ့်မယ်928ထောင်ကမြတ်တာအလုံးစုံကောင်းတယ်။တွားလျာလာလျာမှာစမ်းဖွင့်ခြင်းကောင်းသောကံဖွင့်ခြင်းနဲ့အလိုပြည့်စုံခြင်းတွေကိုဒီကာလအတွင်းကြုံတွေ့ရမှာပါ။22ရက်နေ့မှာအရာရာဆင်ပြေမယ်တိုးတက်မယ်ဒါပေမဲ့မတော်တဆထိခိုက်မှန်ကြီးတော့ဂရုစိုက်ရမယ်။လူ၈ယောက်တူတကွခီးသွားခြင်းကိုရှောင်ရမယ်။အဓိကမြောက်ရက်ကိုတည်သွားစေအနည်းဖြစ်တတ်တာမနေ့စင်နယ်ခွဲနဲ့72နိုင်ကြာသွားလာနေတဲ့ဂူဆက်လိုက်အစင်းပြေမယ်23ရက်နေ့ထူးခြားတဲ့ကံကောင်းခြင်းချုပ်မယ်ရပိုင်ခွင့်နဲ့လက်ဝဲပြန်ရမယ်ငွေကြေးကိစ္စလုပ်ငန်းကိစ္စပြောဆိုအစင်းပြေမယ်နေ့72နိုင်56မိနစ်ကနေနေ့တနိုင်56မိနစ်အတွင်းမှာငွေဆက်ကူတွေကိုမှင်းနာတာပြန်ပြန်ပြီးလူနဲ့ဆောင်းတဲ့ဒနာသိတိနက်ခတ်ရဲ့အစွမ်းရရှိနိုင်တဲ့နေ့24ရက်နေ့ကတော့အတိုက်ခံကြားကတိုးတက်မယ်အရာရာအစင်းပြေမယ်အသွာလာနေတဲ့ဂူဆက်ရမယ်မနေ့၄နိုင်ခွဲနဲ့6နိုင်ကြာညနေ၄နိုင်ခွဲနဲ့6နိုင်ကြာအရှင်းမြောက်ရကုန်တည်သွားဇန်နေဖြစ်တတ်တယ်။25ရက်နေ့ကတော့အလုတ်ပုံကိစ္စဝေးတွေချုံမယ်အရဝင်းနဲ့ဆက်သွယ်ပြီးလုပ်တဲ့လုပ်တွေချိုးပေးမယ်။26ရက်နေ့စကားပဋိပက္ခတွေများတတ်တယ်လူ၄ယောက်အတူသွားစဉ်အနေရှိတတ်တယ်ရန်နဲ့ရှင်ပြီးလောက်တတ်တယ်။29ရက်နေ့မှာအရာရာကောင်းချင်းကန်တဲ့တိုးတက်ခြင်းတွေရှိလာမယ်လိုရာပြည့်စုံခြင်းရှိမယ်မိကောင်းဆွေကောင်းထောက်ကူရမယ်28ရက်နေ့မှာခရီးကိစ္စအဆင်ပြေမယ်လူမျိုးကွဲအကျိုးပေးမယ်ပစ္စည်းပြောက်တတ်တယ်29ရက်နေ့မှာငွေကြေးကံကောင်းခြင်းလက်ဖွင့်ခြင်းလိုပြည့်စုံခြင်းကိုကြုံမယ်30ရက်နေ့မှာအခက်ခဲကြားကတိုးတက်မှုကိုကြုံမယ်နေခင်းဆက်နိုင်ကြော်မှာကံပွင့်သွားလိမ့်မယ်31ရက်နေ့တနေ့တာအတွင်းမှာရပိုင်ခွင့်နဲ့လက်ဝဲပြန်လည်ရရှိခြင်းဘဝတိုးတက်ခြင်းငွေကြေးကံကောင်းခြင်းတို့ကိုမလွဲသေးချာပေါက်ကြုံမှုရှိတယ်ကြာသာပရိနေဘုထုနေအင်္ဂါနေမွေးသူတွေကောင်းကျိုးပေးတယ်တနင်္လာနေ့တောက်ကြနေမွေးသူများကြောင့်စိတ်နောက်ရှည်လေးတွေရှိတတ်တယ်369ကနန်းနေကျိုးပေးတယ်အပြာရောင်နီရောင်နှုတ်နေရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စနဲ့ဆောင်ရွက်မှုတွေအောင်မြင်နိုင်တဲ့နေထားရှိမယ်ဒီကာလအတော်တွင်းမှာ January 23 26 29ရက်နေ့တွေမှာခေါင်းစည်းခေါင်းဆောင်ပြုပြီးတော့လိုရာဆန္ဒပြုရင်ကြံတိုင်းအောင်ဆောင်တိုင်းမြောက်တဲ့ကံကြမ္မာခေါင်းကိုရရှိပါလိမ့်မယ်ပန်းသုံးခွင့်ဖျားတက်ပြီးလိုရာဆူတောင်းရင်ဆူတောင်းပြည့်မယ်ကာလပါပဲကျေးဇူးတင်ပါတယ်အခုတခါဆက်လက်နားဆင်ရမှာကတော့ပေါထူသာရိမြတ်ကဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးတော့ကြအောင်ပါခင်ဗျာလိုက်ရရှယ်ယာလေးလေးလုပ်ပေးခဲ့ဖို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာပေါထူနေမွေးသူအားလုံးမင်္ဂလာပါ2023ခုနှစ် January လ22ရက်နေ့ရက်နေ့31ရက်နေ့အတောအတွင်းမှာခရီးကိစ္စပြောင်းလဲကိစ္စတွေစီစဉ်ဆောင်ရွက်အောင်မြင်နိုင်တယ်။အရဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေကကိုယ့်အတွက်အကျိုးပေးခြင်းကံနဲ့တိုးတက်မှုကံနဲ့ပေါ်ပေါက်မယ်။ငွေကြေးကိစ္စပြောဆိုမှုတွေမှာအဆင်ပြေမယ်။ရပ်တန့်ထားတဲ့လုပ်တွေကိုပြောင်းလဲစတင်နိုင်တဲ့ကံကြမ္မာကောင်းကိုရရှိမယ်။ပြတ်တောက်နေတဲ့ဆက်သွယ်ရေးနဲ့ပြောင်းလဲဆက်ဆက်မှုနဲ့အကျိုးပေးမှုကိုရရှိနိုင်တယ်။ချက်ချင်းဆုံးဖြတ်ပြီးလုပ်တဲ့ကိစ္စတွေကတာမန်တဲ့မြင့်တဲ့အနေအထားတွေကိုရရှိကျိုးပေးလိမ့်မယ်။ဝေးကွာနေတဲ့သူတွေနဲ့ပြန်လည်စုံစည်းခြင်းနဲ့အကျိုးပေးခြင်းတွေကိုရနိုင်တဲ့ကံကြမ္မာပြည့်နေနေတဲ့နေ့ကောင်းတစ်ခုဖြစ်တဲ့ကာလကို20နှစ်ရဲ့နေမှာစကြုံမယ်။အရာရာဆင်ပြေမှုနဲ့တိုးတက်မှုတွေကိုဖန်တီးနိုင်တယ်။ဒါပေမဲ့မတော်တဆနေကိုဂရုစိုက်ရမယ်။မြောက်ရက်ကိုတည်သွားစေအနေဖြစ်တတ်တယ်။မနေ့စင်နိုင်ခွဲနဲ့ဆက်နိုင်ကြအသွားလာဂရုစိုက်ရမယ်။23ရက်နေ့မှာငွေကြေးလက်လာပန်းနဲ့ဥစ္စာတဏဖွံ့ဖြိုးမှုရဲ့အနှစ်သာရကိုကောင်းစွာကြုံနိုင်တယ်။အခက်အခဲအလုံးကိုဖြေရှင်းပြီးတော့တိုးတက်တဲ့ကံကြမ္မာရှိတယ်။နေ72နိုင်56မိနစ်ကနေတနိုင်56မိနစ်အတွင်းမှာငွေဆက်ကူတရက်ကိုမွေးနှံတာပြန်ပြန်ပြီးဆောင်ခြင်းဖြင့်ကောင်းသောငွေကြေးလက်ဆောင်ကိုရရှိပါလိမ့်မယ်24ရက်နေ့ဟာရန်တိုက်ခံလေးတွေနဲ့ရှင်ပြီးလောရတယ်မတော်တဆနေကွေကူးဆက်ရမယ်အရှိမြောက်ရက်ကိုသွားစရာနေဖြစ်တတ်တယ်အနေ4နိုင်ခွဲနဲ့6နိုင်ကြာညနေ4နိုင်ခွဲနဲ့6နိုင်ကြာဒီမှာအသွားလာကူးဆက်ရမယ်ရန်နဲ့ရှင်ပြီးလောရ25ရက်နေ့မှာငွေကြေးလက်လာပါဥစ္စာတဏဖွံ့ဖြိုးမှုကံထူးကောင်းလာမယ်အကြံသည့်ရွယ်ချက်သည့်တွေလုတ်တိုင်းအောင်မြင်တဲ့ကံကြမ္မာတွေရှိမယ်26ရက်နေ့မှာရပိုင်ခွင့်တွေလက်ဝဲပြန်ရမယ်ခက်ခဲအလုံးပြေလည်အောင်ဖြေရှင်းနိုင်မယ်29ရက်နေ့မှာ
မိကောင်းဆွေကောင်းထောက်ကူရခြင်းဘဝတိုးတက်ခြင်းကိုကြုံမယ်အလို့ရှာခြင်းလှုပ်ရှားခြင်းတွေကောင်းတယ်။28ရက်နေရတော့ကြံစည်သမျှအစဉ်ပြေခြင်းအောင်မြင်ခြင်းတွေကိုကြုံနိုင်တယ်။29ရက်နေမှာရင်းနှီးသူများနဲ့စကားများတတ်တဲ့ရံပတိပက္ခရင်နဲ့ပြန်လဲဖြည့်ရှင်းရတာမျိုးတွေပြဿနာဟောင်းပြန်လဲဖြည့်ရှင်းရတာကြုံမယ်30ရက်နေ့ကတော့အရာရာအစဉ်ပြေပြီးကံကောင်းသွားမယ်31ရက်နေ့မှာရှင်မန်းချက်တွေကိုလည်းတွေ့ကောင်းထဲပေါ်ပြီးတော့ရှင်မန်းချက်တွေကိုရှေ့တို့လုံးသမျှထွန်းထွန်းပေါက်ပေါက်နဲ့အစဉ်ပြေခြင်းတွေကိုကြုံတွေ့နိုင်တယ်ဂျာသာပတိနဲ့ဗုဒ္ဓနဲ့စနေနဲ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေတနင်္လာမွေးသူများကြောင့်စိတ်နှောက်ရှက်တွေဖြစ်တတ်ပါတယ်နှစ်ခုကိုကနန်းနဲ့ကျိုးပေးတယ်အစိမ်းရောင်ဖြူရောင်မိခိုးရောင်တို့ကိုဝှက်ပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ရင်အောင်မြင်နိုင်တယ်။ January 23ရက်26ရက်29ရက်နေ့တွေမှာကောင်းစေကောင်းဆောင်ပြုရင်ကြံတိုင်းအောင်ဆောင်နိုင်မြောက်တဲ့ကံခွင့်ရည်တွေကိုရရှိပါလိမ့်မယ်။အနီရောင်ဖဲကြိုးလေးကိုအမွှေးနံတာပြပြန်ပြီးဆောင်ယူခြင်းဖြင့်ကောင်းခြင်းကံကြမ္မာများကိုရယူနိုင်ပါလေ။ကျေးဇူးတင်ပါတယ်။အခုတခါနာဇင်ရမှာကတော့ကြော်ပြေးသားမိများအတွက်ဟောကြားရေးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါလိုင်းရန်ရှယ်ယာလေးလည်းလုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြလိုက်ပါတယ်ခင်ဗျာကြော်ပြေးသားမိများအတွက်ဖြစ်ပါတယ်ဂျာသာပတိနေမွေးသူအားလုံးမင်္ဂလာပါ2023ခုနှစ် January 22ရက်နေ့ကနေ31ရက်နေ့အတောအတွင်းမှာအပြောင်းလဲနဲ့တိုးတက်မှုတွေရှိမယ်မိကောင်းဆွေကောင်းထောက်ကူရမယ်စီးပွားကံကောင်းခြင်းလုပ်ငန်းကံကောင်းခြင်းဘဝတိုးတက်ခြင်းပျော်ရွှင်ချမ်းမြေပွေရာများကြုံခြင်းရှိမယ်928ထောင်ကမြတ်တာအတော်ဆုံးကောင်းတယ်မိသားစုနဲ့ပတ်သက်တဲ့ကောင်းခြင်းသတင်းစကားကြုံမယ်အလူမင်္ဂလာကိစ္စတွေမှာပါဝင်ပတ်သက်ရလိမ့်မယ်ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့လုံခြုံရေးမှန်သမျှမှကောင်းသောအကျိုးဆက်နဲ့တိုးတက်ခြင်းတွေကိုအထင်ရှားရရှိတိုးတက်ခြင်းနဲ့အောင်မြင်ခြင်းရဲ့မြတ်တာကိုပိုင်ဆိုင်ထားတဲ့ကာလဖြစ်ပါတယ်22ရက်နေ့မှာပျော်ရွှင်ခြင်းအစဉ်ပြေခြင်းနဲ့ကောင်းခြင်းကံတွေရှိတယ်ဒါပေမဲ့အဲ့ဒီနေ့မှာမြောင်ရက်ကိုတည်သွားစဉ်အနေဖြစ်တတ်တာကိုကျူးဆက်ရမယ်။မနေ့စေနိုင်ခွင်းနဲ့ဆက်နှနိုင်အတွင်းမှာအသွာလာနေထိုင်ကျူးဆက်ပေးရမယ်။23ရက်နေ့ကတော့ခရီးကံကောင်းခြင်းလူမျိုးဝဲအကျိုးပေးခြင်းအရာဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တဲ့ရဲ့ကောင်းသောအကျိုးကျေးဇူးရရှိခြင်းကိုကြုံမယ်။ဒါနသိတိနက္ခတ်စမ်းရှင်တဲ့နေ့ဖြစ်တဲ့နေ့ဆက်နှနိုင်59မိနစ်နဲ့နေ့တနိုင်56မိနစ်အတောတွင်းမှာဖဲကျိုးအနီတစ်ခုကိုအမွှေးနဲ့သာပြန်ပြန်ပြီးပိုက်ဆိုင်တဲ့ထည့်ဆောင်ပါလပ်ဝင်ကံကောင်းခြင်းရလာပါလိမ့်မယ်24ရက်နေ့မှာအသွာလာနေထိုင်ကျူးဆက်ရမယ်ငွေကြေးကံကောင်းခြင်းနဲ့လပ်ဝင်ခြင်းကရှိတယ်စီးပွားကောင်းမယ်အဲ့ဒီနေ့မှာအရှင်းမြောက်ရက်ကိုတည်သွားစေနေဖြစ်တတ်တယ်မနေ့၄နိုင်ခွဲနဲ့6နိုင်ကြမှာအသွာလာကျူးဆက်ရမယ်25ရက်နေ့မှာတော့ကောင်းသောကံကြမ္မာနဲ့တိုးတက်မှုရှိမယ်အခက်ခဲကြားကတင်လန်းကိုကြုံမယ်မထင်မှတ်ထားတဲ့ကိစ္စတွေကကိုလို့တလောက်အစဉ်ပြေခြင်းကြုံပဲ26ရက်နေ့အရာရာအစဉ်ပြေတဲ့ရှားပိုင်ခွင့်တွေရခြင်းနဲ့အကြံသစ်တွေလောက်ကန်ကြိုးပေးခြင်းကြုံမယ်29ရက်နေ့အရာဝင်းနဲ့ဆက်ဆက်တဲ့လူတွေကြိုးပေးမယ်28ရက်နေ့မှာငွေကြေးကလက်လာပါကံကောင်းခြင်းနဲ့တိုးတက်ခြင်းကိုကြုံမယ်29ရက်နေ့မှာရှင်ပြိုင်မှုမှသမျှအောင်မြင်မယ်အတို့ကိစ္စဘဝတိုးတက်မယ်30ရက်နေ့ကရံများတတ်တဲ့တိုက်ခတ်များတတ်တယ်31ရက်နေ့ကတော့အရာရာကောင်းသောကံနဲ့အစဉ်ပြေမှုတွေလွှမ်းမိုးဖြစ်တည်ပြီးတော့ဘဝတက်လန်းပေါ်လိမ့်မယ်ဒီကာလအတွင်းတနင်္လာနေ့တောက်ချံနေငါနေ့မွေးသူတွေကောင်းချုပ်ပေးတယ်ကြာသာပတိနေ့စနေနေ့မွေးသူတွေကိုဒုက္ခပေးတတ်တယ်369ကဏ္ဍနေ့ချိုးပေးတယ်အပြာရောင်ပန်းရောင်နေရောင်ခြေသွေးရောင်တို့ကိုသုံးပြီးလူရှိရာဆောင်ရွက်ရင်အောင်မြင်နိုင်တယ်23ရက်နေ့26ရက်နေ့29ရက်နေ့တွေမှာခေါင်းဆေးမင်္ဂလာရက်ကောင်းတွေဖြစ်ပြီးတော့ခေါင်းဆေးခေါင်းဆော်ပြုရင်ကြံတိုင်းအောင်ဆောင်နှဲမြောက်တဲ့အခွင့်လန်းကောင်းကိုကြုံလိုက်မယ်။ကောင်းခြင်းကံကြမ္မာနဲ့တိုးတက်ခြင်းများရဖို့အတွက်ကိုတော့အနီရောင်ပန်းပွင့်တို့ကိုဖျားကတ်တူပြီးတော့လိုရာဆုတောင်းပါယေရှုတင်ပါတယ်။အခုတစ်ခါဆက်လက်နားဆင်ရမှာကတော့ဥညာသားမိများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီးနားဆင်ပြီးသွားကြပါဦးခင်ဗျာ။လက်ရန်ရှယ်ယာလေးနဲ့လုပ်ပေးခဲ့ကြပါလို့လေးစားစွာပန်ချလိုက်ပါတယ်ခင်ဗျာ။တောက်ကြသားမိများအတွက်ပါ။တောက်ကြနေမွေးသူအားလုံးမင်္ဂလာပါ။2023ခုနှစ်January 22ရက်နေ့ကနေ31ရက်နေ့တော်တွင်မှာမိမိရည်မှန်းထားတာတွေကိုလက်တွေ့ကောင်းတဲ့ပေါ်တဲ့အခါမှာအခက်အခဲလေးတွေရှိတယ်။မစီစဉ်ပဲလုပ်တဲ့ကိစ္စလေးတွေကထူးထူးခြားခြားအဆင်ပြေလိမ့်မယ်။ကတိပေးထားတဲ့သူတွေသူတို့ကတိပြည့်လိမ့်မယ်။အလုတ်ကြံစီမှန်သမျှမှာအခက်အခဲနဲ့ရင်ဆိုင်ပြီးမှအဆင်ပြေသွားမယ်။ဆက်ပစ္စည်းလျှက်စစ်ပစ္စည်းတွေပြည့်လိမ့်မယ်။
အဲ့လိုပြက်ပြီးရက်ပိုင်းအတွင်းမှာလုပ်ငန်းခွင့်ရသင့်တဲ့တိုးတက်မှုစိတ်တွေကိုရရှိဖို့ကံကြမ္မာပေါ်ထွန်းလိမ့်မယ်။၂၂ရက်နေ့ကတော့ရံများတဲ့နေ့တိုက်ခတ်များတဲ့နေ့အခက်အခဲကြတာဖြတ်သန်းရမယ်။အဲ့ဒီနေ့မှာအသွာလာပြုဆက်ရမယ်။အဓိကမြောက်ရက်ကိုတည်သွားစရာနည်းဖြစ်တတ်တယ်။မနေ့စနေနိုင်ခွင့်နဲ့ဆက်လက်နိုင်ကြမှာအသွာလာပြုဆက်ရမယ်။၂၃ရက်နေ့အရာရာအဆင်ပြေစိတ်ချမ်းသာစရာတွေကြုံမယ်။ဒနာသိတိနဲ့ခံတဲ့ဆန်းရှင်တဲ့နေ့နေ့၁၇:၅၉မိနစ်ကနေတနိုင်56မိနစ်အတွင်းမှာအကျွေးစိတ်တစိကိုအဝိနတာပဲပြမိလူနဲ့ဆောင်းလိုက်ပါလက်ကောင်းစီတဲ့ဆောင်းပေါ့23ရက်နေ့ကြော်ပြီးရင်တော့ထူးခြားတဲ့ကံတွေဆက်တိုက်ပေါ်လာမယ်ဒါပေမဲ့24ရက်နေ့ကရံနဲ့ထိတိုက်တွေ့တတ်တယ်အနေရည်ရှိတတ်တယ်မတော်တဆထိခိုက်မှုကြီးဆက်ရှင်းပြောရက်ကိုအတူတည်သွားစဉ်အနေရှိတတ်တယ်၄နိုင်ခွဲနဲ့6နိုင်ကြမနေ့ပိုင်းရောညနေပိုင်းမှာရောတတိထားရမယ်အခက်အခဲတွေကတော့တပြေးပြေးပြေလည်လာပြီးတော့25ရက်နေ့ရတော့အရာရာဆင်ပြေတဲ့ကံနဲ့တွတ်တက်တဲ့ကံတွေပေါ်မယ်လူမျိုးခွဲချိုးပြင်းမယ်26ရက်နေ့မှာရပိုင်ခွင့်နဲ့လက်ဝဲပြန်လဲရရှိချိုးပြင်းမယ်29ရက်နေ့လုံးသမျှအဆင်ပြေမယ်လုံးမရှိသူလို့ရရှိသူတွတ်တက်အလို့လျှောက်ခြင်းကံကောင်းတယ်28ရက်နေ့မှာရပိုင်ခွင့်ဟောင်းနဲ့ပြန်ရမယ်ကျွေးပြန်တောင်းလို့ကောင်းတယ်29ရက်နေ့မှာရဝင်းနဲ့ဆက်သွယ်ပြီးလုံးတဲ့လုံးတဲ့ချိုးပြင်းတယ်30ရက်နေ့မထင်မှတ်ပဲငွေဝယ်မယ်လုံးသမျှအဆင်ပြေမယ်31ရက်နေ့ကပြဿနာကြုံပြီးတော့ထိုးကြတဲ့ကောင်းခြင်းကံတွေကိုဖန်တီးရရှိသွားလိမ့်မယ်။ကြာသပတိနေ့တောက်ကြနေ့စနေနေ့မွေးသူတွေကောင်းချိုးပေးတယ်။အင်္ဂါဗုဒ္ဓနေ့မွေးသူများကြောင့်စိတ်နောက်ရှည်လေးတွေရှိတတ်တယ်။369ခန်းနေ့ချိုးပေးပါတယ်။အပြာရောင်ညောင်ချက်သွေးရောင်တို့ကိုသုံးပြီးလို့ရှိရကိစ္စဆောင်ရွက်ပါ။ January 23 26 29ရက်နေ့တွေမှာကောင်းစီကောင်းရှုံပြုရင်ကြာနိုင်အောင်ဆောင်နေမြောက်တဲ့ကံကောင်းခြင်းကိုရမယ်။ဒီကလာအတွင်းကောင်းသောကံကြမ္မာများရစေရန်ဖုံးတော်ကြီးကြောင်းမှာဆံတူလိုက်ပါကျေးဇူးတင်ပါတယ်အခုတစ်ခါဆက်လက်နားဆင်ရမှာကတော့စတေသားမိများအတွက်ဟောဆရာကြီးပဲဖြစ်ပါခင်ဗျာဆက်လက်နားဆင်ပြီးတော့ကြပါဦးခင်ဗျာလိုက်ရယ်ရှယ်လေးလေးလုပ်ပေးကြကြပါလို့လေးစားစွာပန်ကြားလိုက်ပါခင်ဗျာစတေသားမိများတပါစနေနေ့မွေးသူအားလုံးမင်္ဂလာပါ January 22ရက်ကနေ31ရက်နေ့အတော်အတွက်မှာကောင်းသောကံကြမ္မာတွေနဲ့တိုးတက်ခြင်းတွေရှိပြီးတော့ယရနာဘုံစိုက်ကဲနဲ့တိုက်တဲ့ကာလကိုဖြတ်သန်းရတဲ့အတွက်ငွေချင်းဥစ္စာဒနာဖွံ့ဖြိုးခြင်းအလိုဆန္ဒရည်ရွယ်ချက်တို့ပြည့်မြောက်အဆင်ပြေခြင်းနဲ့ဘဝတိုးတက်ခြင်းတို့ကိုမလွဲသေးချာပေါက်ရရှိနိုင်တဲ့အနေအထားနဲ့ကံခွင့်လန်းကောင်းတဲ့ဘဝတိုးတက်မှုကောင်းတွေကိုစနစ်တကျကြုံတွေ့ရမယ့်အနေအထားကောင်းကိုရောက်ရှိနေပါသည်ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့ရှေ့တိုးလုပ်ကံခြင်းတွေရဲ့ကောင်းသောအကျိုးဆက်ကိုရရှိမှာဖြစ်တယ်။အပြောင်းလဲနဲ့တည်လန်းပေါ်မယ်။လူမျိုးခွဲအကျိုးပေးမယ်။အခက်အခဲအလုံးကိုကျော်လွှားနိုင်မယ်။အယက်ဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေရဲ့အနှစ်သာရအကျိုးဆက်တွေကိုထင်ရှားရရှိပြီးတော့အရာရာအောင်မြင်ခြင်းရဲ့ကံကြမ္မာကိုလက်တွေ့ကြကြဖော်ထုတ်အကျိုးပေးမယ်အနေအားကောင်းခြင်းကံကြမ္မာတွေလွှမ်းမိုနေပါပြီ။22ရက်နေ့မှာခရီးကိစ္စအဆင်ပြေမယ်အပြောင်းလဲနဲ့တိုးတက်မှုတွေရှိမယ်ရပ်တန့်ထားတဲ့လုပ်ငန်းတွေပြန်လဲအဆင်ပြေလာမယ်23ရက်နေ့မှာငွေကြေးကအလုပ်ကံကံကောင်းခြင်းနဲ့အချိုးပေးခြင်းရှိမယ်ငကဘောရဲ့ဖြစ်တဲ့အတွက်အသွာလာနေတဲ့ယူဆက်ရမယ်အရှိရက်ကိုဥတည်သွားစဉ်အနည်းရှိတတ်တယ်မနေ့9နိုင်ခွဲနဲ့9နိုင်ကြာည9နိုင်ခွဲနဲ့9နိုင်ကြာဒီမှာအနေထားသွားလာပြုစိုက်ပေးရမယ်24ရက်နေ့မှာအလုံးစုံကံကောင်းခြင်းအစဉ်ပြေခြင်းကံမြင့်ခြင်းဘဝတိုးတက်ခြင်းတွေတွန်းဖို့ဖြစ်ပေါ်တယ်စိတ်ကူးစစ်နဲ့ဉာဏ်ဉာဏ်သစ်တွေလက်တွေ့လုပ်ကံပြီးတော့အောင်မြင်မှုကိုရနိုင်တယ်မဟာယကျမ်းနဲ့တိုက်ဆိုင်နေနေဖြစ်တယ်အသွာလာပြုစိုက်ရမယ်အရှိတောင်ရက်ကိုတည်သွားစဉ်အနည်းဖြစ်တတ်တယ်ညနေ3နိုင်နဲ့4နိုင်ခွဲကြမှာအသွာလာနေတိုက်ပြုစိုက်ရမယ်25ရက်နေ့ကတော့ထူးခြားတဲ့ကံပြောင်းလဲတဲ့တလန်းတွေပေါ်ပေါက်မယ်အခက်ခဲကြတာတိုးတက်မှုတွေကိုဖန်နှီးနိုင်လိမ့်မယ်သူတစ်ပါးနဲ့မတူတဲ့ရှုထောင့်ကနေလောက်ကံပြီးတလန်းပွင့်မယ်26ရက်နေ့ကစိုးမြောင်တဲ့ကောင်းတဲ့ရက်ဖြစ်တယ်မနေ့9နိုင်ခွဲနဲ့12နိုင်ကြားမှာပေါ်ပေါက်လာတဲ့အခြေအနေတွေကိုလက်တွေ့သုံးချပါနေ့12နိုင်ကျော်ရင်တော့အရာရာသတိနဲ့ရှင်ပြီးလောက်ရမယ်29ရက်နေ့ကအရာရာကောင်းခြင်းတိုးတက်ခြင်းနဲ့အလိုရှိရာပြည့်စုံခြင်းတွေရှိမယ်။ခရီးကိစ္စအဆင်ပြေမယ်။ဒါပေမဲ့
Saya sedang lebih lama dua hari siam. Nyanyi lina gue ni cawan jama. Tiga tiga buliku tujuh gue saya apa? Nasi siam ni mah bawa dia kuih dia gue lebih tungca biro. Tiga hari awam ni buliku kani naji. Alusana biasa je ni gue cium tu ya me. Lumia gue jubi mune bawa dua dia muri ya ni tada foto me. Mana senai lisa sekarang ni ni tenai senai mana itu engko. Kau yang kancah mami mado ni tane, tuh teh teh cene pun boleh duduk mata. Nasi kau yang ni mah, kau yang nam yud biar ni teh papi lo. Lalu keke alung, pihsen je, cobe je, tuh teh cene, amian cene, jasi ni me. Tahu saya ni mah, muijil la la ba, tu kan kau me. Ausa dana kau biar mu tu mian mami. Papa la de kau yang ni gul, le tu itu cha bi lo, jala jasi me. Ni seorang yang jauh bermu bilau kan kau nak ni me. Tahu saja ni ya, tu zaman ni kau ni jahpeti pegali resi dah de. Amiem tu mu, kekai jaga, longan sambil muri ko, cawa me tu, tegur lalu de, kau ni piade. Alusi asal na biasa me, ya wena satu lalu de le, cobi ni me. Ni seorang yang ni, tenai gua tu mu, deje, ni ni lina gua ni, cawan tu mu, deje. Bawa la de, kau ye de ko, le tu itu cahaya. Bawa dua temu ye, ni tada ko, ani ya si ni me. Tengen ni ni, mui tu ni ni, dua lu de lu dia. Tu jadi, choose de ko, di kala tu ya si ni me. Tengen la ni mui tu ni ko, doka pida de, tadi dah. Tu lu dua ko ma, piada na piada de, ni na kaya de de. Egan ni mui tu dia lo, ko bama, cobi ni me. Ya weki weki sari, doka lo cobi ni me. Bodoh de mui tu ni jang. Lapun je, kampun je, lupa sahaja macam. Jaga beri ni, mudah beri ni, dua lode lode ya. Kekek cumi mah, lusi apa sahaja. Tahu jadi mudah beri kuku, terus jaga kangkang je, cobe je ni kuku setahun selesai. Mudah je ni pada lulu jono biar buka. Seni ni mudah beri ada, ya ya kami mampu ni, tuh temu ye ni dah dari kuku piang. Pandi pesan ni so, seni melu tama cawan. Tepat dalam doa doa mah, ye tiada kisah ni, lode lokai ni kama, asing yang piu yang, migo yang logo, cobi ni yang ni pih, tahu siapa? Ni tahu segenap ni cobi mana? Kau jangan kerja mami, cinta so ya siya loga, ni ni bama si de, ponoji cama, ti ti ni amat jangan tua yang duda ni piu piba, Yesus di mana? เราเรียนไม่ได้การเชนิดนี้ฉันรู้ว่าเราไม่รู้จะมีการเชนิดนี้เนี่ยแต่เราไม่รู้ว่าเชนิดนี้เนี่ยเราไม่รู้ว่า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 เราไ